아로메 민글라바. 미루로 디디카로 디 벨라 토타레 아티 브레스 장미로 메세베 제마에. ဆိုတော့မယ်ဆိုလို့ရှိရင်လိုင်းနံပါတ်အများကြီးရှိပါတယ်လေကွက်လိုင်းနံရှိရယ်ချက်လိုင်းနံရှိရယ်ပန်ဆယ်လိုင်းနံရှိရယ်ဒီလေးကွက်လိုင်းနံတော့ဒီလိုမျိုးတုံးပြသပေးချင်ပါတယ်လေကွက်လိုင်းနံတော့မယ်ဆိုလို့ရှိရင်လေကွက်လိုင်းနံဆိုတာအရင်ကခက်ခဲပါတယ်တွေ့ရလိုင်းနံဆိုလို့ရှိရင်ထက်ကအရင်ပါပြီးတော့ရေလက်ထွက်လဲအတွက်ဒီလိုင်းနံဆိုလို့မယ်ဆိုရင်3ထားပါတယ်ဒီတော့ဒီလိုင်းနံဆ
ซาซอยมาซะเลยရှင်ไลนาซอยมาซะเลยရှင်เมนูไลนาลีโอพอยต์ลีมาไปได้ป่ะมั้ยโอเคเดี๋ยวเราจะมาตะพอยต์ปิ้งต้องจุดจะชูละมาโอเคครับนี่เป็นอะไรมั้ยต้องชูอีกจะชูละมาตะพอยต์ ဒီလိုရှင်ညလုံးရဲ့သုံးပုံနှစ်ပုံမှာတစ်ပွိုင်းဒီလိုရှင်နောက်ဆုံးနားလေးမှာတွေ့ရှင်တစ်ပွိုင်းအားလုံးမှာဒီလိုဒီအဆက်လေးချရလေးဖွင့်ပြီးတော့မှတစ်ဆက်တစ်ပြန်ပြန်ဆွေးမယ်။ ဒီညီမလေးရဲ့မျက်လုံးကဆိုလို့ရှိရင်တစ်ဖက်ကိုကြည့်ရလို့ရှိရင်ဒီပ်ဆက်ဖြစ်နေပါတယ်ဒီပ်ဆက်ဆိုတာမျက်လုံးလေးရဲ့အမြင်ကြာနေတဲ့မျက်လုံးလေးပေါ့နော်ဆိုတော့အဲ့လိုမျက်လုံးမျိုးလေးချိန်မယ်ဆိုလို့ရှိရင်ဝင်းလိုင်နာဆိုတဲ့ခါကြာလို့ရှိရင်အရင်ကိုထန်ထောင်လေးဆိုလို့ရှိရင်ပို့ပြီးလိုက်ဖက်ပါတယ်အဲ့တော့မင်းတို့ဒီဝင်းလိုင်နာဆိုတဲ့ခါကြာလို့ရှိရင်လိုင်နာကိုအ
အခုဆိုလို့ရှိရင်ဝင်းလိုင်းနာဆွဲလို့ပြီးပါပြီမင်းတို့အဲဒီမှာမှာကလုံးကိုကျန်ပေးနေတာလေးတစ်ခုကဒီဝင်းလိုင်းနာဆွဲတဲ့ခါကျလို့ရှိရင်ပြန့်သွားတဲ့ခါကျလို့ရှိရင်ဒီခါကျလို့ရှိရင်ပြန့်ပြီးတော့တွန့်သွားတဲ့ဟာမျိုးလေးရှိပါတယ်အဲခါကျလို့ရှိရင်လိုင်းနာကိုပြန်မဖြတ်ဖ ೇನೆ ကိုသုံးကျင်တဲ့နေရာကိုဖြတ်ကျင်တဲ့နေရာလေးကိုခုနကနေသုံးပြီးတော့ဖြတ်ပြီးမယ်ဆိုလို့ရှိရင်အရင်လွယ်ကူပြီးတော့လုံးဝပြင်မပြစ်ဘဲနဲ့အရင်လှပိုင်းလိုင်းနာလေးကိုရရှိမှဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီဝင်းလိုင်းနာလေးကိုဆွဲပြင်ဆင်ချက်သားလို့ပြီးပါပြီအားလုံးလည်းဒီနာမည်လို့မျှော်လင့်ပါတယ်